နတ်ဆောင်တော့ကြည့်မိနိုင်နာမနာမည်ကြီးနေတဲ့ထမင်းကျော်နဲ့ဟောပေါ့နော်ဝက်ဦးတွေပါတယ်အဲ့ဒီဦးစုံနဲ့ထမင်းကျော်အဲ့တော့ဆားဖြစ်ပါတယ်အောင်ကောင်းဆက်မှာတော့ကျွန်တော်တစ်ဖက်ရီတစ်ခွက်ပဲတောက်ပါတော့တယ်မနက်စာတော့တမင်းကျော်စားလာပြီးဖြစ်လို့ပါဒါတော့မလိုက်ဖြစ်တဲ့လူတွေကိုကြွားဖို့အတွက် group photo ရိုက်နေရဖြစ်ပါတယ်ကျွန်တော်တို့ဒီမော်ဘီကိုမော်ဘီကမ်ပိန်းကိုရောက်နေပါပြီ။ယနေ့တက်တက်သွားပြီးတော့ကျွန်တော်တို့ဟိုဘက် 01 အနေအောင်သွားမှာဖြစ်ပါတယ်။ဒီကားတစ်ခုပါပြီးရှောက်ပါကျွန်တော်ကျိုးစုံနေရပါတရာဘွားတို့ရဲ့မျက်နှာတော့ပြောင်းနေတာပါ။အဲ့မိုက်ဒီဟာ Yeah. ဘင်္ဂလိုရဲ့အနောက်မှာရှိတယ်။ဘင်္ဂလိုရဲ့အနောက်မှာရှိတယ်ကျော်ကိုမလေးကိုနောက်မှာကိုကိုချုံတိုးရမှာလေဒီနာမရှိဘူးလေရှိပါလားအဲ့တော့ကျွန်တော်တို့ကမ်ပိန်းအနောက်မှာရှိတဲ့တွက်လက်ပေါ့နော်ဟမ်အခုကမ်ပိန်းကနေဘယ်တော့မှမလာရဘူးအော်အဲ့ဒါကြီးစီးလို့ရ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 လားလေးရညနေမှစီးဟောညနေဆိုရင်ငါတို့ညနေမရှိတော့ဟောတော့ဖြည်းရပါနော်ပါစင်းလားညမင်းကငါလိုတော့မဟုတ်ဘူးကျွန်တော်ပါစားတော့ဟာကိုရောက်ရှိနေရတော့ဟောကမ်းမဲ့ပါပါဟောဘီကမ်းမဲ့ဖြစ်ပါရဲ့ဖြစ်ပါတယ်အခုအစ်စ်ပတီကတော့စိတ်သွားစီမှာဖြစ်ပါရဲ့ဒီကနေ့ကြည့်ပါဦးဒီကနေ့ကမစင်းနိုင်ပါဘူးဘာပြောမလဲမသိတော့ဘူးအေးနင်တော့ပြောလိုက်တော့โอเคဟုတ်တယ်ဒီမှာဒီမှာလည်းအခုစီးမဲ့လူကိုရှာနေပါ
ပြင်းစီးလိုက်လေနေရတဲ့ဘက်ကြီးရှောက်စီးကြတာကြည်အလေးရသူစီးနေလို့ထားရင်ရှာနေပါလေဒီနေ့သူစီးမှနေစီးပါလေအကောင်နဲ့အဲဖေဖေမြို့အောင်ပါဟဲ့အမသိဘူးရေကြီးတတ်တယ်အဲ့မလို့အဆောက်ဖက်ဖွယ်ပါအေးစီးကြောက်ဖွယ်တရားရှင်းနာမှာပါစီးတယ်စပယ်လုံးไลฟ์เช็คก็ไม่มาแล้วนี่เดี๋ยวจะใส่เองที่ว่าไลฟ์เช็คกันทีมกูด่าเนาะไลฟ์เช็คกันเว้ยบ่ก็ได้อยู่ด้วยอ่ะမဟုတ်သူကဟိုဘက်ဆက်နဲ့လမ်းလောပြီးတာအဝေးထိန်နဲ့လေဆာနဲ့လေဆာလို့ရီယာတော့ကော check just တက်တက်ရှိနေတာရှိဘူး free နင်းမော check ကပဲ check ကမို့ကြာမရှိဘူးအဲ့ဒါမျိုးမရှိဘူး check just မရှိပါဘူးတဲ့အဲ့ဒါကားနဲ့ဒါကျွန်တော်တို့ဟိုက package ထဲမှာပါပြီးသားပေါ့နော်အမှန်တန်900ရောက်ပြီမှာ900ဘယ်နာမှများလေးရတယ်ဘာမြည်ရမလဲမမြားဟုတ်ပါနားလေးမှာတရားလေးရှိတယ်ဘာမြည်ရဟုတ်ပါကြောက်ပဲပဲဟုတ်ပါတော့တရားကန်ရှိသေးလားဇာတယ်အနေမထိုင်လေဟုတ်ပါတယ်ဟုတ်ပါတယ်ဘာလဲလဲဘာရေးလဲကောင်းမှတိုင်ပတ်နေပါပြီဘင်္ဂလိုလေစီးပြီးပြန်มาဖြစ်ပါရဲ့အဲကျွန်တော်ပြန်တာကန်ကောက်ဖို့ဘင်္ဂလိုရဲ့ဒီဘက်မှာပါဟာအဖေသွားရအောင်အဲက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 ဲလေးပြန်လောပါတော့မယ်ဘာဟုတ်လားအချောလေးကိုလောမြစ်ကိုဆောင်စင်းပြီလောကြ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 မြစ်ကိုဆောင်စင်းပြီစပိန်ကဘယ်လိုစီးမှာလဲ။စီးမှာလား။စီးမယ်လေ။စီးစီးစီးပြီး။နောက်တစ်ပိန်ကြီးလိုက်လေခွာပြင်3ပိန်ဆိုရင်တော့။အဲ့နောက်တစ်ပိန်မရှိတော့။စီးထူရလေကြိုးပြီးရနေတဲ့ခါပြင်။ပြန်လဲခဲ့ရ။ဗီဒီယိုရိုက်ဖို့ပြန်လဲနေရပါ။ဒီကကြောင်းစဲလေးပါ။ဟုတ်ပါတော့ခွာရိုက်နေရ။ဒါတော့ဟန်ဆောင်ပန်ဆောင်စပိန်စီးနေရဖြစ်ပါလေ။ဒီကကြောင်းရောင်းနေရပါ။အဆောက်အုံမတ်တမ်းတင်ထားပြီးပါလေ။ပြင်းပြန်တယ်လား။ပြင်းပြန်စီးလား။ဘယ်မှာစီးလား။ဒါတော့ရီမန်းချက်မရှိဥတီချက်မရှိဘာရိုက်လို့ရိုက်နေမှမသိတဲ့ဗီဒီယိုတွေပဲဖြစ်ပါလေ။ဟီး။ဒါတကယ်မော်တယ်။တော့ဘူးရောနာမောရစ်ဖူပလော့ဂါဖူပလော့ဂါထောင်းလေအဲ့တော့ကျွန်တော်တို့နောက်ထပ်တနေရာထပ်သွားနေရာဖြစ်ပါလေဒီနေရာမင်းတော့မသိသေးပါဘူးတယောက်ကတော့ဖက်နှက်ပြတ်သွားပြီအာနင်တို့နဲ့အတန်းရှင်းလာရှာစော်လေးချောတယ်ဆိုပြရလား typical bami scale ဆိုပြရအာချွေးနေရယ်အာနေတော့နည်းနည်းမြင့်နေပြီနေပူတယ်ညမှာဆိုင်ကြီးရဲလို့ရရယ်ကားကြီးရဲလို့ရတယ်ဒါကတော့ကျွန်တော်တို့ဝင်လာခဲ့တဲ့လမ်းမှာဟောဟောဆက်သွားကြည့်မှာဖြစ်ပါတယ်ဒီကတော့ဒီကတော့ tracking way ပါဒါကတော့ကျွန်တော် tracking သွားမလို့ဟန်ဆောင်ပန်ဆောင်ပေါ့နော်လမ်းတစ်ဝက်ကနေပြန်လည်လာမယ်အဖွဲပါနည်းနည်းရှောက်သွားကြည့်မယ်ပျော်ဘူးပျော်တော့လည်းပြန်လည်ပြန်ကြတော့
လမ်းတွေတော့ရှိသေးတယ်ဘယ်တွေဆက်သွားလို့ရပါလဲသွားကျင်တော့ကျွန်တော်တို့ဒီကနေပဲတက်ပြန်တော့မှာဖြစ်ပါတယ်ပြန်မလားဒါတော့ကျွန်တော်ငါးသွားများမယ်ငါးများတယ်မှာအာငါးများချက်ကြည့်ပါဆွေလေးစာလုံးလေးကိုဒီမှာထည့်မယ်ပြင်ရမယ်မမရဘူးငါမရဆိုကျွန်တော်ပြန်နာမှာဖြစ်ပါတယ စားပြီးတော့နှစ်နာရီခွဲလောက်ကြတော့အကျော်လာပြီးတော့ပူပေးတယ်ပေါ့နော်အကျော်ရဲ့လက်ဖက်ရည်ရဲ့ကျွန်တော်တောက်ပြီးစကားပြောကြတယ်ပြီးတော့ကျွန်တော်တို့ပြင်ကြတယ်ဒါမဲ့ကျွန်တော်ပြင်တဲ့ဗီဒီယိုတွေကျွန်တော်တို့ဒီရေနွေးချမ်းရိုက်တဲ့ဟာနောက်ဆုံးပဲပေါ့နော်ကျွန်တော်အဲ့ဒါပဲရိုက်ပြီးတော့တယ်နောက်ပိုင်းဟာတွေဆက်မရိုက်ပြီးတော့တဲ့အတွက်တောင်းပန်ပါတယ်ကျွန်တော်နောက် vlog မှာပြန်တွေ့ကြပါမယ် see you